နာဆိုင်နေသူပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဒီမော်ရီယယ်ဖရီပါမစ်ချန်နယ်ကနေကြိုဆိုလိုက်ပါရယ်။ပရိသတ်တို့အတွက်ကျမ်းမာရေးဗဟုသုတအကြောင်းအရာတွေကိုတင်ဆက်ပေးမှာမလို့အသေးနမစသွားရအောင်လို့ချန်နယ်လေးကိုလိုက်ကန်ဆပ်စခရိုက်လေးလုပ်ပေးခင်ရင်းနဲ့ဘေးနားနော်တီကောင်းလေးကိုပါနှိပ်ပေးခဲ့ဖို့တောင်းဆိုပါရစေရှင်။ကဲဒီတော့ဒီနေ့မှာပါအကြောင်းအရာကိုတင်ဆက်မလဲဆိုတော့ပရိသတ
ဝမ်ပိုက်ပူစေတဲ့အကြောင်းအရာတွေအများကြီးရှိပါတယ်။သင်သတိထားမိရရောသတိမထားမိရတဲ့ချို့အချက်တွေရောလုံနေမိတာကြောင့်ဝမ်ပိုက်ပူနေရဆိုရင်အခုပြောပြမယ့်အချက်တွေကိုလိုက်နာကြည့်ပါ။လက်ဖက်စိမ်းလက်ဖက်ရည်ကိုတောက်ပါ။လေးလောက်မိုးရေများစွာအရာလက်ဖက်စိမ်းမှာပါဝင်တဲ့အင်တီအောက်ဆီဂျင်ကဇီဝရုပ်ဖျက်ပြတ်မှုကိုကောင်းစေပါတယ်။အထူးသဖြင့်ဝမ်ပိုက်ကအဆီတွေလောင်ကျွမ်းမှုအားကောင်းစေပါတယ်။သူတေသည့်အများစုကလက်ဖက်စိမ်းပါဝင်မှုပမာဏများများနဲ့စံသက်ကြီးခဲ့ကြပေမဲ့လက်ဖက်စိမ်းပမာဏကအနည်းငယ်လောက်အသုံးပြုရင်တောင်ဝမ်ပိုက်ကအစီရဲ့အတွက်အစွမ်းချက်တဲ့အာနိသင်ကိုရရှိစေပါသည်။အရက်ကိုချိန်စားတော့ပါ။အရက်တော့တာကခန္ဓာကိုယ်မှာအစီရေလောင်ကျွမ်းမှုနှေးကွေးစေပါသည်။အဲဒါကြောင့်ပိုရှန်နေရဲ့အစီရေသင်ပိုင်းမှာဆူလာပြီးတော့ပိုက်ပူလာတာပါ။သင်ကအရက်ကိုကျိုင်းနေတတ်တဲ့သူဖြစ်ရင်တော့တနေ့ကိုဝိုင်းငါအောင်စားပြာဆနဲ့အောင်စားလောက်တာတောက်တဲ့မှာ၄ကျော်သားတံမအောင်လေးကျင်ကန်းလောက်ပါကျော်သားတွေကအစီရေချက်ခနာကိုတွင်ဇီဝရုပ်ဖျက်ပြတ်မှုတွေကိုပိုစေပါ၄ဇီဝရုပ်ဖျက်ပြတ်မှုကောင်းတာကအစီရေကိုလှင်းလင်းမြန်မြန်လောင်ကျွမ်းစေရပါခနာကိုမှာရှိတဲ့အစီရေကိုလောင်ကျွမ်းစေပြီးတော့ကျော်သားတွေကိုတံမစေရဲ့လေးကျင်ကန်းကိုလောက်ပါခနာကိုအလေးချိန်က145ပေါင်ဖြစ်ပါကတပတ်ကို145မိနစ်လောက်လေးကျင်ကန်းပြုလောက်ပါအစားအစာကိုပုံမှန်စားသုံးပါ။ဝါမာဆိုးလို့အစာကိုနည်းနည်းလေးသာစားတာကသာလောင်မှုဖြစ်စေပြီးတော့ခန္ဓာကိုယ်မှာအဆီရေလောင်ကျွမ်းဖို့အတွက်အဆီရေပိုဆုတာကိုဖြစ်စေပါရည်။အစာကိုနည်းနည်းနဲ့မကြာခဏစားပါ။စားတဲ့အခါမှာလည်းကယ်လိုရီရရှိမှုနည်းတဲ့ကျန်းမာရေးနဲ့ညီညွတ်တဲ့အစားအစာတွေကိုသာစားပါ။အသက်ရှူလေ့ကျင့်ခန်းလုပ်ပါ။စိတ်ပြေစရာကြောင့်ကော်တီဆောဟော်မုန်းတွေပေါ်ထွက်ရှိလာပြီးတော့အဲ့ဒီဟော်မုန်းကခန္ဓာကိုယ်မှာအဆီရေဆုတာကိုအားပေးပါရည်။အထူးသဖြင့်တော့ဝမ်ပိုက်မှာအဆီရေဆုစေပါရည်။အသက်ရှူလေ့ကျင့်ခန်းလုပ်ကြကစိတ်ဖိစီးမှုကိုလျှော့ချပေးနိုင်ပါရည်။အသက်ရှူသွင်းတဲ့အခါတစ်ကနေ5အထိစိတ်ထဲမှာရွတ်ပြီးတော့အသက်ပြန်ရှူထုတ်တဲ့အခါတစ်ကနေ30အထိရွတ်ပါ။မှန်ကန်တဲ့ခါခွင်လှည့်နေတိုင်းလှည့်ပါ။နမေကျော်သရုပ်ဆောင်တွေကိုလေ့ကျင့်ပေးနေတဲ့နေ့ပြကခါခွင်လှည့်တဲ့အခါလျှော့ရှောင်းမှုပုံစံ3မျိုးနဲ့ပြုလုပ်ဖို့အကြံပေးထားပါရည်။ဝမ်ပိုက်ကအစီရေကိုချဖို့ခါခွင်းလှဲ့တဲ့အခါခန္ဓာကိုယ်ကိုအရှိအနောက်အပေါ်အောက်ဗေးဒိုက်တွေလှုပ်ရှားပြီးတော့လှဲ့ပေးရမှာလည်းဖြစ်ပါတယ်။အလွန်အကျွံမအိပ်စက်ပါနဲ့2012ခုနှစ်အတွင်းလေးလာခဲ့တဲ့လေးလာမှုတွေအရအလွန်ကျွံအိပ်စက်တာကအရေပြားအောက်မှာအစီဆဲတွေကိုဖြစ်ပေါ်စေပါတယ်။အဲ့ဒီအစီဆဲတွေကအင်ဆူလင်ဟော်မုန်းကိုယှဉ်ပါစေပြီးတော့ကိုယ်အလေးချိန်ကိုတက်လာစေပါတယ်။နေ့လည်နေ့ကင်းတမင်အိပ်စက်တာကလည်းဇီဝရုပ်ဖျက်ပြတ်မှုတွေကိုနှင်းစေပြီးတော့အစီရေဖြစ်ပေါ်ဖို့အားပေးပါရည်။ယောဂလေးကျင့်မှာယောဂလေးကျင့်မှုကဝမ်ပိုက်ချက်ရက်အောင်ကူညီပေးနိုင်ပါရည်။ဝမ်လျားမှောက်ပြီးလက်တထောင်ကိုထောက်ထားပါ။ခြေပြားတွေကိုထောက်ထားပြီးခန္ဓာကိုယ်နဲ့ဈန်းပြေမထိပဲအပြိုင်အနေထားမျိုးနဲ့နေပါ။အသက်ကိုဖြည်းဖြည်းနဲ့မှန်မှန်ရှူသွင်းရှူထုတ်၅ချိန်ပြုလုပ်ပြီးခန္ဓာနာပါ။လေးကျင့်မှုကို၁ချိန်လောက်ပြုလုပ်သင့်ပါရည်။ပေါက်ကျွတ်သားတွေတာမအောင်လေးကျင့်မှာလေ့ကျင့်ခန်းလုပ်ရမှာဝမ်ပိုက်ကြော်သားတစ်ခုတည်းကိုလေ့ကျင့်ခန်းလုပ်တာထက်ခန္ဓာကိုယ်ရဲ့တခြားနေရာမှာရှိတဲ့ဥပမာပေါင်ကြွက်သားရွှင်အုပ်ပိုင်းကြော်သားတွေကိုပါလေ့ကျင့်တာကကယ်လိုရီပိုမိုလောင်ကျွမ်းတာကြောင့်ဝမ်ပိုက်ကအစီရေအတွက်ပိုပြီးထိရောက်မှုရှိပါတယ်။စီကြော်စာတွေကိုရှောင်ပါစီကြော်စာတွေမှာပါဝင်တဲ့အစီရေကခြေဖြက်ရာမှာအလွန်နှေးကွေးတာကြောင့်ဝမ်ပိုက်မှာအစီစုနေတတ်ပါတယ်။သွေးကြောအတွင်းမှာလည်းအစီကဲတွေဖြစ်စေပြီးတော့သွေးကြောကျင်းတာကိုဖြစ်စေရာကြောင့်စီကြောစာတွေကိုရှောင်ပါဘောလုံးကိုအသုံးပြုပါကွန်ပျူတာအသုံးပြုတဲ့အခါသင်ထိုင်မဲ့ထိုင်ခုံအစားလေ့ကျင့်ခန်းလုပ်တဲ့ဘောလုံးပေါ်မှာထိုင်ပါနိုင်ယူဝတ်တစ်ခါလောက်သင်ခြေတော်တစ်ဖက်ကိုဖြစ်စေခြေတော်နှစ်ဖက်လုံးကိုဖြစ်စေကျန်းပြင်းနဲ့အပြိုင်ဖြစ်အောင်ပါပါကြွက်သားတွေတံပါစေပြီးတော့အစီတွေခြေဖြတ်ပေးပါရယ်ကောင်းနံကွေးကစားသုံးပါကိုအလေးချိန်ချင်းသိနေတဲ့သူတွေကကောင်းတဲ့တစ်ခုလုံးပါဝင်စာတွေစားသုံးဖို့မရောနေတတ်ကြပါရဲ့။ကောင်းတဲ့တစ်ခုလုံးပါဝင်စာကခန္ဓာကိုယ်ကအစီတွေအထူးသဖြင့်ဝမ်ပိုက်ကအစီတွေကိုလောင်ကျွမ်းစေပါရဲ့။ကောင်းတဲ့တစ်ခုလုံးပါဝင်စာတွေဖြစ်တဲ့ပါမုတ်၊ကွေကဒီဟာတွေကိုတစ်နေ့၃ချိန်စားသုံးပေးရင်တော့ဝ
ဝမ်ပိုက်ကအစီရီရဲ့တဆယ်ရာခိုင်နှုန်းလောက်ကရောင်းနေသွားစေရဲ့ဆိုပြီးတော့ဂျက်ဖ်တက္ကသိုလ်မှပညာရှင်တွေကတွေ့ရှိခဲ့ပါတယ်။ဆာယတ်တွေ့ရမှာခြာရေးပါ။ကိုလေးချင်းချဖို့အတွက်အစားတောက်ကိုထိန်းချုပ်စားတောက်တင်တယ်လို့ပညာရှင်တွေကဆိုပါတယ်။အစားတောက်ထိန်းချုပ်ရမှာသင်စားခြင်းနဲ့အစားစာတွေကိုဆာယတ်တွေ့ရမှာရေးချပါ။ဘလို့အစားတောက်စားရဲ့အခါအနေနဲ့စာရုံနဲ့ဖိုက်ပြေးသွားတယ်
Sabin Sipa. When by Taya see it, Lizin Gandidema, Sabin Siale Pawe Mari. Natasane Kunema, Lila get it, Lila do Muja. Sabin see Lizin Gallo Daga, Tata Lizin Gandita, when by got a serico, Bota Nide look to it, he gave Ari. Potassi and Trewari as a sarico sava. Kanagoma, Sodiane, Potassi and Pamanari, Yata Mushimashi Sansa put Lua Bari. Potassi and Trewari as a sarico saraga. When by got Kanago drink, Sodiane, Potassi and Pamana good Ninazi Epjay. When by Buramapi only Gago and I marry. A con quatare, Alumi Potolo, Quatawasape. Tatare, Hinune, you at the quasa. So below the top say good. Diari dega, the mula go nizin sabi ba. Gaune as he goes sabo. Then Lenzi, a say a sandrine, tope di rigani, mono mapiwa siri yashinai mari. Mapiwa siriga, gaunde as siriga. Kanago mashi as sirigo, tatumu piase biro tipia bivari. A siri ma, pe a simaso, gallery yashimu yara da, mapiwa siri satan daga, salamu mashilu, tata gallery yashi, a sasarigo satamu netwasi bari. Trim the meal to our lazy mouth. Lazy and gallow day car, canago go nyapiro, pipe that Eddie Lo as a tepiamu nequi doraga, libara go pisi bari. Dainty, jamam ho. A dobu patiria bawinte pyoyego, deni de zain da weva. Hata ihimova. Shimoraga, when by my shea jotarigo. Johnny mu pisi yada, when by taya sebo, a danya de copia de lo pina shenega pyawari. Hata ihimosia, a dama shi bene, doji ya mugaro, tia mu machise na mabuno. Sasho saba. Kanago adre, salu abime, sasa don mu mialu, kanagurema, sata miani yedo, uri dema, shitago sweta de biro, dea one by bulazi bari. Ema tapio sata de heliari dema, sasho telu jabime. Ascendisari, sata sanga tapio de heliari demaro, sane hinka modimiaza bawidaza, the debut sata de mari. Bige ware a tingo piaba. Bige waraga, lirigo mutase mi biro. Asai Jemma, Liri Sumi Sini Jabari. Asai Jemma, Liri Sumi Lareka. Wampaika Pigo Gala Jabari. Asago, Nenene Matakana Sabi. Asai Jemma, Liri Mowe Al Gagweba. The Jasho Saba. Tude the Ria Lila Musha. America Diga, Tanego, the Jala Peso. Says on Zala Sato the Jawari. Asente Bilo Tari Asasari Sato Shagani Yashiaba. Jama ine, nino de asato de sato de kamale, the zate sata jabari. Upama, dainty, the deep yoye de deu, the zate purariga, the zasato mugumiazi bari. Denego, the zala pasaso, nasezala sato miedo. Doya nasanga, gallery yashi pido, insulin tolo mugubanyazi bari. Insulinga, siwayo pipia mugu nese pido, go lazy in dalazi bari. Atashu lazema. When by Tayapo, a red go lone idea, listen gango of your dad's mari. A tame a beabe, a low loye, sape ye, a muke sorry lojene, that out the dabe lojene mari. When by go tata biro, jagani don't eat, say tegani yedraba. Bianpi shopi, jagani don't eat yedraba. A lazy yadoreka, jagani don't eat yedra mugo didan ziamalue, lazy mook below nai mali me. Lepay dani, chinche dauba. Ching, a yogong. Chamu mai, dihari ga, asa te piayama a gunyi baby ro, le bora ma piang gunyi babari. Tariko, le paye tan de tau de ka, te tau bival. Tinga, le paye tan tau yarago, tiny tamu machine do, nanadi sa bival. Nanadi ma bawene, bromile homo ga, asa te piamugo, gamu zivari. Dasaya gaino simiengo, lainawa. Wambai a sirigo tabo, a gansoni lankaro, le tinka lo daba.
လက်ချက်ကလောက်တာပဲဆိုပြီးတော့အစားတောက်ကိုကြိုက်တယ်လို့စားတောက်လို့လည်းမရပါဘူးနော်။တင်အားကစားလောက်တဲ့အချိန်တွေတည်းက10မိနစ်လောက်ကို1ဘိုက်၄ချိန်ခံပြုတ်လောက်ဖို့အတွက်အချိန်ပေးပါ။လက်ချက်ကတနာရီပြုတ်လောက်ပါက1ဘိုက်၄ချိန်ခံ6မိနစ်ခန့်ပြုတ်လောက်ပေးပါ။နားစင်ပေးခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးတင်ပါတယ်။နောက်ရက်တွင်မှလည်းဘယ်လိုမျိုးစိတ်ဝင်စားဖို့ကျမ်းမာရေးဗဟုသုတတွေကိုတင်ဆက်ပေးအောင်လဲဆိုတာစောင့်မျှော်နားဆင်ဖို့ပြောချင်ပါတယ်ရှင်။